الرحمن الرحيم. ومن الناس من يشتري لهو الحديث ليضل عن سبيل الله بغير علم ويتخذها هزوا، أولئك لهم عذاب مهين. صدق الله العظيم. جينو ليزا أتي تانا توكا شين تروزين باونو كميا جنو أغونا جنو ميا قرآن كي آيات دوتا آيات كو يو فالاي باري أري آيات توكا سورة لوكومان كا آيات تو أما چاو بشيته تيرو دي آيات ما الله شمت تكي أمي شيري ومن الناس من يشتري لوري ريغا دلو لوري شيري تورو كا يشتري ويو جار لهو الحديث أجو ميري سغاي ريغو أجو ميري أيا ريغو باتو ويو جارا لي سوين ليو تلا لما دعاو لو جابو أتوا أن سبيل الله بغير علم الله شمت تكي يه لانغاني بيرو لوري كو لما أون لو بو أتوا نو باما أتيبنيا مشي بي باما أتاو تا مشي بي الله يه لانغاني بيرو تين چو دعاو لوي ما دعاو لو بو أتوا تروريكا ويو جار نو ويتاكي دها حوزوا تبيرو لبي نو الله يه لانغو بجايه بيو بو أتوا لان بيان بو أتوا تروها أري أجو ميري أياري كو ويو جار أولئك لهم عذاب مهين نو أري لوري أتوا إمتما كو بي تيتين عذاب شيري سوبيرو الله شمت تكينغا أميشي تار ديرو دي آيات ما الله شي أميشي تاراغا نو أجو ميري أياري كو ويو ري دوري شيري نو لوري ري ما دلو لوري شيري تروغا باما أجو مشي ري أيا أجو مي ري أيا نو دنيا أتوكو آخرت أتوكو أجو مشي ري أيا كو أتو لبه با أجو ما مشي ري أيا لونوا أجيميا أفهميا أيا ري أري أيا ري كو ويو ري دو ري شي جاري ديرو نو دي آيات ما لح والحديث بيرو أري أيا كو تو نو دار ديرو لح والحديث كي أدي بيغارو أجو ميري سكي يتي أجو ميري أيا ري سو بيرو أدي بيغا ديرو دي آيات نبتا بي تفسير بناشيني غا دي آيات جا يولا ري أجاون ينغو تيم بيار دي آيات كو الله شمت تكين غا با جاو چا بي لأي تالي نو ديرو مكة ما تمر ميا چي صلى الله عليه وسلم اسلام بكو بي خوري ايمان كي دعوت كو بي ري أري خا مكة ما شيري دوري نو تچو ننے ننے زي اگو ايمان يولا جا بي نو أري لو نه ايمان يوري دوري غا تفي بي تفي بي تو لا ري نو أري لو تو لا ري اخا چا رو مكة ما شيري دي مشرك دي غا تورو گو ما منا لو مشو زين پيت تي نو أري چين دي ما بي بالي پيت لي سو رو تفا ما قران كي آيت دي غا لي بي تفي بي چين چا يولا ني ري دي رو تمر مي چي صلى الله عليه وسلم غا ايمان يو تھا ري دوري غو دي قران كي آيت دي غو تين بي ري نو ديرو تروغا كورو سيغا ني بيرو اري قران كي آيت دي غو چم كي جا نو چم بي دوائن اري لوري غا اميران توا توا لالا قران كي آيت دي غو سو ني ري ديرو قران غو يا دوا ري دو نو قران غو نو تي دوا ري دو غا تو يه آيون دي ما نوك شا ما اميران قران بي سوي ني ري ديرو دي ايمان شي ني ايمان يو تھا ري دوري غا اچھين دائن ما قران غو فن ني لي شيري قران غو اميران ترو نوكا ني بيرو نو يوسو ني لي شيري ديرو ترو غا قران غو يوسو بيرو تنيا غو توا يي زيري لان ني ري غو ياو تي اكا ما تفا ما مشرك تي شيري نو مشرك تي غا ايمان ما يو تھا بي مي لي نو قران فتان جا يي ني گون نه اري قران فتے تو غو قران فتان جا يي ايون سوسو سسائي تي نه لاي بيرو نا ٹھاون گون نه ديرو قران گه اتان ني غا ايمان شي ني جا ري ري مكا مشرك تي تھی ما با نو امتما گو بے سیم وین زامو پھن نی دے نو قران فتان نی چا ہی آ لون وائی نی دوا نو ایمن نو میو تھا او دا مے قران فتا کو نا ٹھاون جین جا اری لو ری پھن نی دے اکھا چا رو مشرک تی دے ما شی دے کاں ساون بائی نی تگے اسلام کے یان دو جی دے ترو ری گا دا کو ٹرو کو ما ملو ملا پھت دے نو اری کھا نو ترو ری گا تیاو پھت دے توے نامے گا نذر بن حارث لو کھو دے نو تو گا كودان يوم ويهي كيسانه بيبكو امي توالي شيده سرو فاريس سوره يتي تاكو امي توال ايران بكو اريلو امي توالي اخاچا رو توغا هو يوتو باري تويگه لي سرو نو هو اريكي اريكاها يوشيني باري مشيو بو نو نو چنرو ديبكي لو يوشيني باري مشيو نو نيا چين يوبي سوين دوريكا نو
အချင်းဖြုံးဖို့အတွက်ပေါ့နော်ဘာလို့ကြလဲဆိုတော့နော်ပုံပြင်ပြောတဲ့ဝိုင်းနေလောက်ကြနော်ပုံပြောကောင်းတဲ့သူတွေကိုပြောခိုင်းမယ်လူတွေကအဲ့ဒါကိုဝိုင်းပြီးတော့နားထောင်ကြနော်အဲ့ဒီလိုနဲ့ပုံပြင်နေကိုနားထောင်ပြီးတော့ညဘက်တွေကိုအချင်းဖြုံးကြနော်အဲ့ဒီလိုမျိုးတွေလောက်ကြအဲ့ဒီလိုနဲ့သူကဘာလို့လဲဆိုတော့နော်အဲ့ဒီဘက်ကနေပြီးတော့ပုံပြင်နေသူတင်ခဲ့ပုံပြင်းနေသူတင်ခဲ့တင်ခဲ့ပြီးတဲ့အခါသူအခုမက္ကာကိုရောက်လာရောက်လာပြီးတော့ဒီနဒတ်ဘင်ဟာရစ်ကအီမန်ရှင်နီကိုလိုက်ပြောတယ်နော်မင်းတို့ကမင်းတို့ရဲ့နဗီတမန်တော်ကနော်ကောင်းမေအာတုကောင်းမေဆမုတ်တုဆမုတ်အမျိုးသားတွေအာအမျိုးသားတွေအကြောင်းပြောပြငါကမင်းတို့ကိုဟူအီရန်ကဖာရစ်ကနော်အင်မတန်ကြောကြားတဲ့ပေလဝန်နေနဗန်သမားတွေရဲ့အကြောင်းနေစစ်သူကြီးတွေရဲ့အကြောင်းနေငါပြောပြမယ်နော်ငါရဲ့ပုံပြင်နေလာနာထောင်ကြနော်ငါမင်းတို့ကိုအင်တန်နားထောင်ကောင်းအောင်ငါပြောပြမယ်ဆိုပြီးသူကမကန်မနော်အဲ့ဒီဝိုင်းနေလုတ်တယ်ကုရ်အန်ကိုရှင်ပြိုင်ဖို့အတွက်ကုရ်အန်ကိုတိုက်ခိုက်ဖို့အတွက်သူကအဲ့ဒီဝိုင်းနေလုတ်တယ်နော်မူရှိခ်တွေလည်းကုရ်အန်ဘက်ကိုအာယုံမရောက်သွားအောင်နော်သူကသူ့ရဲ့ဝိုင်းနေကိုသူအတင်းခေါ်ပြီးတော့သူစီယုံနေလာပါခိုင်းတယ်အဲ့ဒီလိုနဲ့ तू ကထပ်ပြီးတော့နောက်တစ်ခါနော်ဖာရစ်ဘက်ရောက်တော့အီရန်ဘက်ရောက်တော့ तू ကဘာလုပ်လဲဆိုတော့နော်ဟိုဘက်မှာကကြည်တဲ့တချင်းဆူတဲ့ main ကလေးတွေရှိတယ်နော်တချင်းဆူတဲ့ main ကလေးတွေရှိတယ်နော်အဲ့ဒီ main ကလေးတယောက်ကို तू ပတ်စံပေးပြီးတော့ကျွန်းမပေါ့ဟိုခေတ်ကကျွန်းခေတ်ဆိုတော့ကျွန်းမနော်အဲ့ဒီကျွန်းမကိုပတ်စံပေးပြီးတော့ तू ဝယ်ခဲ့တယ်အဲ့ဒီကျွန်းမကတချင်းကောင်းကောင်းဆူတတ်တယ်နော်ကလည်းပဲကောင်းကောင်းကတတ်တယ်အဲ့ဒီလိုနဲ့ तू ဝယ်ခဲ့ပြီးတော့ तू မကာရောက်လာမကာရောက်လာတော့နော် तू ကဒီအီမရှင်တွေကိုပြောတယ်နော်မင်းတို့ကိုမင်းတို့နဗီကနမတ်ဖတ်ခိုင်းတယ်နော်ငါအိမ်ကိုလာခဲ့ငါအိမ်မှာနော်တချင်းဆိုတဲ့ကကြည်တဲ့ဂျုံမရှိတယ်နော် तू နဲ့ငါမင်းတို့ကိုဖြိုဖြိပေးမယ်နော် तू နဲ့မင်းတို့ကိုငါဖြိုဖြိမှုတွေလုပ်ပေးမယ်မင်းတို့တော်တော်အရသာတွေးလိုက်မယ်ငါစီကိုလာခဲ့ဇန်ဆိုပြီးတော့ तू ကအဲ့ဒီလိုအီမရှင်တွေကိုလိုက်ခေါ်တယ်နော်လိုက်ခေါ်တယ်အဲ့ဒီလူတွေလုတ်တဲ့အပေါ်မှာအလရှမတ်သခင်ကဒီနဒရ်ဘင်ဟာရစ်ကိုညှင်းညွန်းပြီးတော့အလရှမတ်သခင်ဒီအာယတ်ကိုချပေးတော်မူခဲ့တယ်ဆိုပြီးတော့တပ်ရှိပညာရှင်တွေကတင်ပြနော်အကျုံးမဲ့တဲ့အရာတွေနော်ဒီအာယတ်မှာပါတဲ့မန်ယက်စတဒီလဟ်ဝလ်ဟာဒီစ်အကျုံးမဲ့တဲ့အရာတွေကိုဝေယူကြတယ်ဆိုတာကနော်အဲ့ဒီအကျုံးမဲ့တဲ့အရာဆိုတာဘာကိုပြောတာလဲနော်ဟာဒတ်အဗ်ဒူလာဘင်အဘတ်စ်ရဒီအလ္လာဟူအန်ဟူသခင်ကတင်ပြတယ်ဒီအာယတ်မှာပါတဲ့အဲ့ဒီလဟ်ဝလ်ဟာဒီစ်ဆိုတဲ့အကျုံးမဲ့တဲ့အရာဆိုတဲ့စကားလုံးကနော်ဒါကနော်အတိအမှုအကအခုံနေနဲ့တချင်းဆူချင်းကိုနော်အလရှမတ်သခင်အမိရှိထားတာဆိုပြီးတော့အီဘနီအဘတ်စ်ရဒီအလ္လာဟူအန်ဟူသခင်ကအဲ့ဒီလိုအကျေဖွင့်နော်ဒီတိုင်းမှာဟာဒတ်ဟဆန်ဘဆရီရဟ်မတ်တူလာလေးသခင်ကလည်းပဲဒီအာယတ်ကားတဲ့တိမုကခုံမှုတွေနဲ့တချင်းဆူမှုတွေနဲ့ပတ်သက်ပြီးတိတ္တအလရှမတ်သခင်ချပေးထားတဲ့အာယတ်ဆိုပြီးတော့နော်ဟာဒတ်ဘဆရီရဟ်မတ်တူလာလေးသခင်ကလည်းပဲတင်ပြလေးစားအတ္တမိစီနီနောင်များခင်ဗျာဒီတော့ဒီဖြစ်ရပ်ကနေဘာသိရလဲဆိုတော့နော်ဒီတော့တမန်တော်များကြီးဆလောက်ဆန်ကအီမန်ကဖိတ်ခေါ်မှုတမန်တော်ရဲ့ဒါဝတ်ကိုနော်အတိုက်ခံလို့ဖို့အတွက်ဒီတိုင်းမဲ့ကုရ်အန်ကိုနော်ရှင်းပြန်ဖို့အတွက်မူရှိခ်တွေကအဲ့ဒီအတီးအမှုန့်တွေတချင်းတွေကိုလက်နက်အဖြစ်နဲ့နော်အဲ့ဒီခေတ်အခါတွေကသူတို့တွေကအသုံးချခဲ့တယ်အဲ့ဒီခေတ်အခါတွေကသူတို့တွေသုံးခဲ့တယ်နော်ဒီတော့အဲ့ဒီခေတ်အခါတုန်းကနော်တချင်းဆိုတယ်နော်ဒီလိုကတယ်ဆိုတဲ့အလုပ်ကိုမိန်းကလေးတိုင်းမလုပ်နော်မိန်းကလေးတွေထဲမှာဟိုခေတ်ကကျွန်ခေတ်ဆိုတော့နော်ကျွန်မတွေရှိတယ်နော်နောက်တစ်မျိုးကလွတ်လပ်တဲ့တာမန်မိန်းကလေးတွေရှိတယ်နော်တာမန်မိန်းကလေးကအဲ့ဒီအလုပ်ဘရောမှမလုပ်ဘသူတွေကပဲလုပ်လဲဆိုတော့အဲ့ဒီကရာခုံနာတချင်းဆိုတာကိုကျွန်မတွေပဲလုပ်တယ်နော်ဒီတော့ညဘက်ရောက်လာပြီဆိုရင်မူရှိခ်တွေကနော်အဲ့ဒီလိုဝိုင်းနေလုပ်တယ်လုပ်ပြီးတော့အဲ့ဒီမှာအဲ့ဒီနော်ဒီတချင်းဆိုတတ်တဲ့ကတတ်တဲ့ကျွန်မတွေနော်သူတို့ကိုအလဲမှာထားတယ်ထားပြီးတဲ့အခါသူတို့ကပြဖြိုးပြခိုင်းတယ်သူတို့တွေအားလုံးတောက်ဆမှုရပြီးတော့အဲ့ဒါကိုကြည့်ကြနော်ဒါကြောင့်နော်ဘဒရ်စစ်ပွဲနဲ့ပတ်သက်ပြီးတော့နော်ဟိုလာရှိတယ်အဘူဂျဟလ်ကနော်ဘဒရ်စစ်ပွဲအတွက်မူရှရစ်တွေကိုဘဒရ်စစ်ပွဲမှာတမန်တော်ကြီးဆလောက်ဆမ်နဲ့ဆွာဘာတွေကိုတိုက်ခိုက်ဖို့ဆိုပြီးတော့မူရှရစ်တွေကိုခေါ်တော့နော်မူရှရစ်တွေကနည်းနည်းလာဖို့လေးနေတယ်တိတ်စိတ်မပါကြောက်အဲ့ဒီခါအားလုံးတက်ကြွတော့အောင်ဘာလုပ်လဲဆိုတော့အဘူဂျဟလ်ကနော်အဲ့ဒီလိုတချင်းဆိုတတ်တဲ့ကတတ်တဲ့မင်းကလေးတွေကိုပါခေါ်လာတယ်နော်စစ်ပွဲဖြစ်တဲ့ညတွေမှာငါကအဲ့ဒီမင်းကလေးတွေနဲ့မင်းတို့ကိုဘလို့ဖြောပြပြီးမှအဲ့ဒီလိုစီယုံပြီးတော့မူရှရစ်တွေကိုခေါ်လာတယ်ဆိုတော့အဲ့ဒီခေတ်မှာအဲ့ဒီလိုရှိတယ်ဒီလိုကြုံမှတွေသူတို့က
تشيني سوري كهري نو لوريغو نو كا كون بيرو ترو بشو في موري لو جار نو ديرو اري مشرك تيغا نو ايمان باكو نو سيوين زاني ري دوري ايمان غو لكان دواري دوري غو نو لانوي لاما او لو بو اتوا سيون بو اتوا ترو غا دي اكا اكون ني نو دي تشين داني دي توريا داني غو لانا اپشين ني ترو دي اتون چا گير نو دا جو تمرمي جي صلى الله عليه وسلم غا لے بي دي ايا ري ري پتا بي بين بين تن تن دبنا بيا جي صلى الله عليه وسلم مي تون بو تار جنرو اري مي چي جت دي غو نا فون چي با حضرت علي رضي الله تعالى عنه تكين مي شي ري تمرمي جي صلى الله عليه وسلم مي تون مو ري ده حضرت علي رضي الله عنه تكين سين بيان ني تمرمي جي صلى الله عليه وسلم مي تون مو ري نو nga ku ro ga re moucha ekan nga ku ro ga no loka ma shi de ari ti long ni turiya de ara de ko chu phyat bu atwa phyat si bu atwa ala shimat takin bak ka ni nga ku ro ko si lut lai ta phit de so bi lo tamaramya ji sallallahu alaihi wasallam mait taw mu tha de now riwayat ta ko hadat umama bahili radhiyallahu anhu takin sin pyan ne tamaramya ji sallallahu alaihi wasallam amay shi de no nga ku ro ko ala shimat takin ga de musalman ni atwa rahmat aphin ne hidayat aphin ne nga ku ro ko ala shin silut taw mu ge de di tai mae nga ku ro ko ala pat ka ni amay pe chin khan ya de loka ma shi de turiya de di hne de di palwi de ko khit ka ro ti mhot de so da da ri be shi da le chanar lo di ba khit ma da ti mhot de kriya de ga amya ji no po la da di lo ko khit ka no ti mhot de kriya de phit de palwi de hne de boun de no ara de ko phyat pye bo atwa ara de ko phyaw phyat pye bo atwa nga ku ro ko ala shimat takhin amay pe ro mu ge de so bi ro tamarame ji sallallahu alaihi wasallam ari lo amay shi ro mu tha de no now de wa ta ko hazrat abdullah bin abbas رضي الله عنه تكين سيمبيان نے تمرمے جی صلی اللہ علیہ وسلم امی شی دے nga ku ro amai pe chin khan ya de de no ari boun ni ne no ari palwi ri no di ti mhot de kriya ri go no phyaw phyat phit bu atwa ara ri go long wa pe sha phit bu atwa ala pat ka ni bi lo nga ku ro go amai pe chin khan ya leisa atay mai sin ni naw mya khin mya di lo tamrame ji sallallahu alaihi wasallam no di ya ri ne patat bi pyin pyin tan tan taman naw amai shi ke di ya ri go long wa taman naw hne tat taw ma mu ke no di lo ဟုတ်ခဲ့ဟုတ်အခါကလည်းပဲနော်မွတ်စလမန်နေဟာဒါဒီနဲ့ပတ်သက်ရင်ဒီတိမှုတ်တဲ့အရာတွေတီလုံးနေတချင်းနေနဲ့ပတ်သက်ရင်တတော်ကူမှနော်တတော်ကူမှရှောင်ကျင်ပြီးတော့နေတယ်နော်ဒါကဟိုခစ်တင်မကောက်လွန်ခဲ့တဲ့နှစ်ပေါင်းများစွာအရင်ထိအဲ့ဒီအတိုင်းပဲနော်တယောက်ယောက်ပလီရဲ့အရှိမှလာပြီးတော့တချင်းကြဲကြဲဖွင့်ကြည့်ပလီမှာရှိနေတဲ့သူတွေနော်မခံနိုင်တော့ဘူးသောသားထွက်ပြီးတမင်းနော်ပလီကိုလာပြီးတော့နော်ဟိုအနောက်ရှက်လာပေးတာလားဆိုပြီးသူ့ကိုရန်ရှာလိုက်နော်ဒီတိုင်းပဲနော်တချင်းတန်ကိုဘယ်သူမှနော်မှတ်နှိမ့်တတ်ကြအများစုမှတ်နှိမ့်တတ်ကြသို့ပေမဲ့ကျွန်တော်တို့အခုဒီဘက်ခေတ်မှာကျတော့လုံးဝပြောင်းလဲသွားပြီဒီတချင်းတန်နေတူရိယာတန်နေတီလုံးတန်နေကပဝင်းကျင်မှာပြန့်နှံ့သွားပြီဒီလောက်ထိပြန့်နှံ့သွားပြီနော်ဒီတချင်းနေတူရိယာတန်နေကကျွန်တော်တို့အိမ်တွေမှာနော်ဒီလိုဖွင့်ထားတဲ့အစံပီးနေလို့အရိအရေကိုကျွန်တော်တို့ပိတ်ရကောင်းမှမသိဘူးကျွန်တော်တို့ရဲ့ပဝင်းကျင်လေးလမ်းနေမှာဒီလိုဖွင့်ပြီးကကုန်နေတဲ့ဗလီမာအစံနေပီးနေတဲ့နမတ်အချိန်နေဖြစ်နေတဲ့နော်အဲ့ဒါကိုဂယုဆရာကောင်းမှလီဇာရကောင်းမှမသိကြတော့မွတ်စလမန်ရက်ွက်တင်မှာမွတ်စလမန်နေအများစုနေနေတဲ့လမ်းနေမှာအဲ့ဒီလိုဖြစ်နေကြတယ်နော်ဘလောက်တော့မှကျွန်တော်တို့အချိန်နေစိုးရွားနေလေတချို့ဒီလိုထင်သွားတယ်ဒီတချင်းနေနားထောင်တာဒီတီးလုံးနေနားထောင်တာမပိုင်နာမပိုင်ဘူးဆိုတာကိုတော့မှမသိတော့ပိုင်နေလို့တော့ထင်သွားကြကျွန်တော်တခါကနော်လူငယ်လေးတွေရဲ့အစီအစဉ်လေးတစ်ခုရောက်တော့ကျွန်တော်ပြောပြတော့နော်တချို့ကအံ့ဩပြီးမေးတယ်တချင်းနားထောင်တာမပိုင်ဘူးလားကျွန်တော်အခုမှသိတယ်ဆိုပြီးတော့ကျွန်တော်တို့တဲမှာအဲ့ဒီလောက်အထိဒါကိုနော်တရုတ်ကူမှပြန်ငံမှုကဖြစ်သွားတော့ဒါကဟာရမ်ဖြစ်တယ်မပိုင်ဘူးဆိုတာကိုတော့တော်တော်များများမသိရှာတော့ဒါတော့ကျွန်တော်တို့ရှေ့ဆက်ပြီးနောက်တဲ့ဟာဒီသ်တွေကိုကျွန်တော်တို့နားထောင်ကြည့်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟ်ဆလမ်နောက်ဒီစတော်တရမှာမိတော်မူထားတယ်ဟာဒစ်အဘူဟူရိုင်ရာရဒီအလ္လာဟ်အန်ဟူတကင်ဆင့်ပြန်တဲ့ကီယာမတ်နီးလာတဲ့အခါမှာတဲ့ငါရဲ့အွမ်မတ်ထဲမှာတချို့ဒီလိုလူတွေရှိတယ်တဲ့သူတို့တွေကမြောက်အဖြစ်နဲ့ဝတ်အဖြစ်နဲ့သူတို့မျက်နာတွေအဲ့ဒီလိုကြောင်းလဲခြင်းခံလိုက်ရနိုင်မယ်တမန်တော်အဲ့ဒီလိုအမိန့်ရှိတော့ဆဟာဘာတွေကရှောက်ထားတယ်ကိုတော့အဲ့ဒီလူတွေကမွတ်စလင်နေလား
အရင်လူတွေကမွတ်စလင်နေလားအရင်လူလျှောက်ထားတော့တမန်တော်မြတ်ကြီးဆလလောအလိုင်ဆမ်အမိတ်ရှိတယ်အရင်လူတွေကအလ္လာဟ်တပါးရဲ့ရှိချောင်းလေးပဲတတ်တည်ထွက်ဆိုထားတယ်နော်တမန်တော်မြတ်ကြီးဆလောဆမ်ကအလ္လာဟ်ရဲ့ရဆူလ်ဖြစ်ချောင်းလေးပဲတတ်တည်ထွက်ဆိုထားတယ်ဒီတိုင်းပဲအရင်လူတွေကရူဇာလေးပဲထားတယ်နော်အဲ့တော့ဆော်ဘာတွေကတော်တော်အံ့ဩပြီးလျှောက်ထားတယ်ဟာဒီလူတွေကသာဆိုမွတ်စလင်နေပဲလေနော်သူတို့ကနော်မွတ်စလင်နေဖြစ်ပြီးတော့ဘာလို့သူတို့ဒီလိုဝတ်တော်အဖြစ်နဲ့နော်မြောက်တော်အဖြစ်နဲ့ရုပ်ပြောင်းရုပ်လွှဲခြင်းခံလိုက်ရတာလေကိုတို့ကမီးတော့ကိုရမကြီးဆလလောအလိဆမ်ကအမိတ်ရှိတယ်နော်သူတို့ကတဲ့နော်တီးမုတ်ကခုံနာကိုအင်မတန်ဝါသနာထုံနေသူတွေနော်ပြီးတဲ့အခါမှာသူတို့ကတချင်းဆိုတဲ့မိန်းကလေးတွေကိုအင်မတန်ချိန်နှစ်သက်တဲ့သူတွေနော်ပြီးတဲ့အခါမှာသူတို့ကအယက်တီစာကိုအင်မတန်တောက်သုံးနေသူတွေနော်အဲ့ဒီအတွက်ကြောင့်မလို့အလရှင်မတ်သခင်ကသူတို့ကိုအဲ့ဒီလိုဝတ်တော်ဝါအဖြစ်နဲ့မြောက်တော်ဝါအဖြစ်နဲ့နော်အလသူတို့ကိုသူတို့ရဲ့မျက်နှာတွေကိုပြောင်းပစ်တော်မူလိုက်တယ်အဲ့ဒီလိုပြောင်းလဲခြင်းသူတို့ခံလိုက်ရတယ်ဆိုပြီးတော့ဓမ္မရမကြီးဆလလောအလိဆမ်အဲ့ဒီလိုမိတော်မူခဲ့တယ်ပလီစာအတမီစီနင်းအောင်မြတ်ခင်များအေဗနီမှာချက်ချင်းရင်ဟာဒီစ်တော်ဖြစ်တယ်ကျွန်တော်တို့စဉ်းစားကြည့်ဘလောက်ချောက်ဆရာကောင်းလဲနော်ဘလောက်ချောက်ဆရာကောင်းနော်ဒီနေ့ကျွန်တော်တို့ပတ်ဝန်းကျင်မှာအရှမ်းများသွားပြီနော်ဒါကိုနော်ဂယုတော်မဆိုင်တော်ဘူးနော်ပွပွလေးနေထင်းထင်းရှားရှားဒီကောင်နာကိုကျူးလွန်နေကြတယ်နော်တားမဲ့သူမရှိတော့တတိပေးမဲ့သူမရှိတော့နော်ဒါကနော်ဒီလိုနော်တခါတလေတစ်နှစ်မှာဒီလိုလွတ်လည်ရင်းနေဘာနေညာနေဆိုရင်လမ်းနေမှာလှုပ်တာဒါလေးပဲရှိသလိုနော်ဒီတိုင်းလေးပဲကျွန်တော်တို့အများကြီးလူငယ်တွေမွတ်စလမန်တွေနော်ညာညာဆိုရင်ကလပ်တီရောက်နေတယ်နော်ဘာထွက်သွားတာလဲအဲ့ဒီကခုံဖို့ပဲနော်ဟိုရောက်သွားရင်တချင်းနေမြူးနေအောင်ဖွင့်ထားမယ်အဲ့ဒီမှာသူတို့တွေကမယ်ခုံမယ်အဲ့ဒီမှာနော်မဖို့တဘောမလုံးတလုံးဝစ်စားထားတဲ့မိန်းကလေးတွေတချင်းစုမယ်အဲ့ဒီမိန်းကလေးတွေကိုစိန်ခံပြီးတော့ကြည့်မယ်ဒါတော့ဒီဟာဒီစ်မှာတမန်တော်ကြီးဆလောဆမ်မိထားတဲ့အတိုင်းပဲနော်အတီးမုံအခခုံတွေလှုပ်တဲ့တချင်းစုတဲ့မိန်းကလေးတွေကိုနှစ်ချိုက်တဲ့နော်အဲ့ဒီလူတွေဒီလိုအစားပေးခြင်းခံရမယ်နော်နောဟဒီစ်တော်တရားမှာဟာဆာလ်ဘင်ဆာဒ်ရာဒီအလ္လာဟူတအလာအန်ဟူတခင်စင်ပြန်တဲ့တမန်တော်ကြီးဆလလောအလိုင်ဆမ်အမိရှိတဲ့ဒီအွမ်မတ်မာတဲ့ဒီအွမ်မတ်မာတဲ့နော်ညီမျိုးသွားတဲ့ဖြစ်ရတည်နော်မျက်နှာရုပ်ပြောင်းခြင်းခံလိုက်ရတဲ့ဖြစ်ရတည်နော်ကြောက်ခဲမှုရွာတဲ့ဖြစ်ရတည်ဖြစ်လိမ့်မယ်နော်အဲ့ဒီလိုမိတော့အဲ့ဒီဆွာဘာကရှောက်ထားတယ်ကိုတော့အဲ့ဒါဘရော့ဖြစ်မှလဲအဲ့ဒါဘရော့ဖြစ်မှလဲတမန်တော်ကြီးဆလလောအလိဆမ်အမိတ်ရှိတယ်နော်တချင်းကအင်တမတ်ကိုပဲနော်လောကမြေပြင်မှာအင်မတန်ပြန့်နှံ့သွားတဲ့အချိန်ဒီတိုင်းပဲလူတွေကအရက်ကိုဟလာလွတ်တင်မှတ်သွားတဲ့အချိန်အဲ့ဒီအချိန်လေးကြာရင်ဒါမျိုးတွေဖြစ်လိမ့်မယ်ဆိုပြီးတော့တမန်တော်မြတ်ကြီးဆလလောအလိဆမ်မိတော်မှုခဲ့တယ်လိစာအတမီစီညီတော်များခင်ဗျာနော်ဒီတော့ဒီဟာဒီစ်စတိုရီနဲ့ပတ်သက်ပြီးပြညာရှင်တွေကဟာဒီစ်ပြညာရှင်တွေကရှင်းလင်းတင်ပြနော်ဒီဟာဒီစ်စတိုရီမှာတမန်တော်မြတ်ကြီးဆလောဆမ်သတိပေးထားချက်တွေကအင်မတန်ကြက်သိမ်းထားဖို့ကောင်းတယ်အင်မတန်ကြောက်ဖို့ကောင်းတယ်နော်ဒီတော့ကျွန်တော်တို့ရဲ့နှလုံးသားထဲမှာနော်ကျွန်တော်တို့ရဲ့နှလုံးသားထဲမှာအီမန်အေအားကောင်းနေတဲ့သူတွေနော်နှလုံးသားထဲမှာအလိုက်ရဲ့အကြောက်ရှိတဲ့သူတွေဒီဟာဒီစ်တွေကိုကြားမိရင်အမှန်တကယ်ချက်သိမ်းထားမိလိမ့်မယ်ဒီတော့ဒီဟာဒီစ်နဲ့ပတ်သက်ပြီးပညာရှင်တွေကရှင်းပြတယ်ဒီတော့ဗနီအစ္စရာအီလ်ခေတ်ကအလ္လာရှင်မတ်သခင်ကအလန်အဘိကိုအလိုပြောင်းတင်းတင်းဖြည့်ဆန့်တဲ့အလ္လာရှင်မတ်သခင်တချို့ကိုဝတ်အဖြစ်နဲ့တချို့ကိုမြောက်အဖြစ်နဲ့မျက်နှာတွေကိုအဲ့ဒီလိုပြောင်းသွားစေတဲ့အစားတေးအလ္လာပေးခဲ့တယ်တဲ့ဒီတော့ဒီအွမ်မတ်ကိုကအလ္လာရှင်မတ်သခင်နော်ဒီလိုမျိုးအစားတေးပေးမလားဒါနဲ့ပတ်သက်ပြီးပညာရှင်တွေကဒီဟာဒီစ်ကပုံမှန်နှစ်မျိုးတင်ပြရတယ်တမျိုးကဒီအွမ်မတ်မှာလည်းပဲကီယာမတ်နီးလာတဲ့အခါမှာအလ္လာရှင်မတ်သခင်အဲ့ဒီလိုအစားပေးလိမ့်မယ်နော်အဲ့ဒီလိုအစားပေးလိမ့်မယ်နော်ညအချင်းအင်တန်ပျော်ပါမူယူတောက်စားခုံပေါက်ပြီးတော့မနက်ကြတော့ရုပ်လဲရုပ်ပြောင်းနေဖြစ်သွားတယ်နော်အဲ့ဒါကအင်တန်ကီယာမတ်နီးလာတဲ့အခါမှာဒါလေးပဲကီယာမတ်ကနမိတ်လက္ခဏာတွေထဲမှာတစ်ခုအပါဝင်ပဲအဲ့ဒီလိုရုပ်ပြောင်းရုပ်လဲခြင်းခံရတဲ့အစားမျိုးကြလာလိမ့်မယ်အဲတချို့ပညာရှင်တွေကဒီလိုတင်ပြတမန်တော်ကြီးဆလလောအလိုင်ဆမ်ကနောက်တစ်ဖက်မှာမိရဲ့အွမ်မတ်အပေါ်မှာအင်မတန်ချင်တာတနာတဲ့အခါကျတော့တမန်တော်အလတ်စီမှာသူကတောင်းခဲ့တယ်ယအလာကျွန်တော်မျိုးရဲ့အွမ်မတ်ကိုတော့အရင်အရင်အွမ်မတ်သူအွမ်မတ်သားတွေကိုအလတ်အစားပေးခဲ့တယ်လို့မျိုးမျက်နှာတွေပြောင်းသွားတယ်အစားပေးအလတ်မပေးပါနဲ့လို့သူကတောင်းခဲ့တော့အလတ်ရှိမတ်တခင်အဲ့ဒီသူကိုလက်ခံတော်မှုခဲ့တယ်သူပေမဲ့ဒီနေရာမှာတမန်တော်ရဲ့ကြီးစလောက်ဆံအမိတ်ရှိတယ်အလိုသဘောကဘာလဲဆိုလို့ရှိရင်မျက်နှာကတော့
မျက်နှာကတော့မပြောင်းသွားဘူးဒါပေမဲ့နော်ဒီလိုအတိမုံအကခုံနေနော်ဒီတိုင်းပဲအဲ့ဒီတချင်းဆိုတဲ့မိန်းကလေးတွေကိုနော်ဟိုနှစ်ချိုက်တဲ့အဲ့ဒီမိန်းကလေးတွေနဲ့အတူပြောပါရင်နော်သူတို့ရဲ့ရင်ထဲမှာနော်ဝတ်စိတ်နဲ့မြောက်စိတ်တွေဝင်လာလိမ့်မယ်နော်ဝတ်ကဲဇရိုက်နော်မြောက်ကဲဇရိုက်တွေဝင်လာလိမ့်တကယ်လေးပဲကျွန်တော်တို့ကြည့်ကြည့်လူဆိုတာကနော်အင်မတန်တီတီငိငိအေးစီစီနေတတ်တဲ့လူကောင်းတိုင်းနော်လူကောင်းတိုင်းကျွန်တော်တို့အခုပလီမာထိုင်နေတဲ့ဘသူကနော်လှုပ်နေတာကနေတာခုံနေတာဘသူရှိလို့အားလုံးတီတီငိငိပဲဆိုင်မှာထိုင်နေရင်လည်းတီတီငိငိပဲအိမ်မှာနေနေရင်လည်းတီတီငိငိပဲဒါမဲ့နော်အဲ့ဒီနော်အင်မတန်တီလုံးနေမြိုင်မြိုင်ဆိုင်ဆိုင်တီးနေတဲ့နော်ကလပ်တီနော်အဲ့ဒီကာရာအိုကေတွေကိုရောက်သွားတဲ့သူတွေကိုကြည့်ကြည့်နော်အလိုလိုနေရင်ငိငိနေလို့မရတော့နော်အနည်းဆုံးသူလက်ကလေးလှုပ်လာနော်ပြီးတဲ့အခါမှာ6တော့တီပါလှုပ်လာပြီးတဲ့အခါမှာခန္ဓာကိုယ်ပါလှုပ်လာပြီးတဲ့အခါမှာခေါင်းတွေပါလှုပ်လာပြီးတဲ့အခါမှာတကူလုံးပါဒုံဒုံဒုံနဲ့ခုံမယ်လှုပ်နော်ငိမ့်ငိမ့်နေလို့မရဒီ music ကဒီတီလုံးကသူ့ကိုကြွတ်သူ့ကိုကြွတ်တယ်သူ့ခန္ဓာကိုယ်ကအဲ့ဒီတီလုံးတွေကိုကြားပြီးငိမ့်ငိမ့်နေလို့မရဒါကတီလုံးမှာကိုကအဲ့ဒီလိုဖြစ်စေတာနော်တခါတခါကြာရင်တနေရာမှာတီလုံးဖွင့်ထားကြည့်နော်လူတစ်ယောက်ကသူ့သူ့ငိမ့်နေတဲ့လက်ကဒီလိုဖြစ်လာတာတီလုံးရဲ့အရှိန်ပေါ့ဒီလိုတီလုံးနေမြိုင်မြိုင်ဆိုင်ဆိုင်တီးနေတဲ့အဲ့ဒီနေရာမျိုးကိုရောက်သွားတဲ့သူကနော်ဘလို့မှငိမ့်ငိမ့်နေလို့မရတော့နော်သူခုံနေမိမယ်ပေါက်နေမိမယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့တွေ့ကူးလိုက်မယ်တချို့တွေကခုံနေတာကလူနဲ့မတူတော့ညောင်းနဲ့တူသွားညောင်းဆိုတဲ့တော့ငါငိမ့်ငိမ့်နေလို့ကိုမရညောင်းကဲနော်သူ့ရဲ့ delete သူ့ visa ကိုကငိမ့်နေလို့မရနော်သူနှုတ်နေမှခုံနေမှနော်အဲ့ဒီတော့တမန်တော်ကြီးဆလောဆာအမိတ်ရှိထားတဲ့အတိုင်းပဲနော်မျက်နာတော့မြောက်လို့မပြောင်းတော့ဒါပေမဲ့သူမြောက်စိတ်ဝင်သွားလိမ့်မယ်နော်အဲ့ဒီပတ်ဝန်းကျင်ကိုရောက်သွားတဲ့အခါမြောက်စိတ်ဝင်သွားလိမ့်နော်ငိမ့်ငိမ့်နေလို့မရတော့ကခုံနေနော်ဒီတိုင်းပဲတမန်တော်အမိတ်ရှိထားတဲ့အတိုင်းဝတ်ဖြစ်မယ်ဆိုတော့ဝတ်စိတ်ဝင်သွားမှာနော်ဘာလဲဆိုတော့အဲ့ဒီရောက်သွားတဲ့အခါနော်သူ့မှာအဆက်ဆိုတာမရှိတော့နော်လမ်းပေါ်မှာမိန်းကလေးတယောက်သွားခြင်းနော်လူကောင်းတယောက်ကမိန်းကလေးတယောက်ကိုမျိုးလုံးအလိုကြီးမကြည့်ရဘူးနော်ဘာဖြစ်လို့လဲသူရင်ထဲမှာအဆက်ရှိတယ်ရှက်စိတ်ရှိတယ်မိန်းကလေးတယောက်ကိုဆွဆွဆဆိုင်ကြည့်ဖို့ယောက်ျားလေးတယောက်ကမရဲဘူးရှက်စိတ်ရှိတယ်ဒါပေမဲ့အဲ့ဒီနေရာမျိုးကိုယောက်သွားပြီးဆိုလို့ရှိရင်အဲ့ဒီရှက်စိတ်ပြောက်သွားအဲ့ဒီစင်ပေါ်မှာကနေတဲ့မိန်းကလေးကိုအောက်ကယောက်ျားတောက်ကအဲ့ဒီမျိုးလုံးကျွတ်မထွက်ကြည့်တယ်အဲ့ဒါဘာဖြစ်လို့လဲသူရင်ထဲမှာရှက်စိတ်ကြောက်သွားတယ်။နော်မျိုးလုံးကျွတ်မထွက်ကိုကြည့်မယ်။နော်ကြည့်မယ်ကြည့်မယ်ကြည့်ပြီးတော့အရသာခံမယ်ကြည့်မယ်။နော်ဒီထက်ပူဆိုးတာကကြင်ကြင်နဲ့တော့အရှင်တက်လာတယ်။အဲ့ဒီမိန်းကလေးတွေကိုခေါ်ရမယ်။ဇင်နာလုပ်မယ်။ဒါကဘာစိတ်ဖြစ်သွားတာလဲ။နော်ဝတ်ကဲစိတ်ဖြစ်သွားတာ ਨੇ တူတူပဲ။တရုတ်တော်မြတ်ကြီးဆလလောအလိစမ်ကနော်ဒီအသေးမှာနော်မြောက်အဖြစ်နဲ့ဝတ်အဖြစ်နဲ့ရုပ်ပြောင်းရုပ်လွှဲခြင်းခံလိုက်ရမယ်ဆိုတာကပြဏရှင်နေအမိတ်ရှိတယ်။မျက်နာတော့ပြောင်းမှာမဟုတ်ဘူးတဲ့စိတ်တွေကအဲ့ဒီစိတ်တွေဖြစ်သွားလိမ့်မယ်။ဒိစာတဲ့အမေစီနေနောင်မြခင်ဗျာနော်ဒီတော့နော်ဘလောက်ထိတမရမကြီးဆလလာဟူအလိုင်ဆလမ်ဒီအတန်ဒီကိုရှောင်ချင်လေတရက်နော်ဟာဒတ်အဗ်ဒူလာဘင်အူမာရာဒီအလ္လာဟူတာလာအန်ဟူတခင်ကနော်တရက်တနေရာကိုသွားနေတယ်သွားနေတဲ့အချိန်မှာနော်မိမိနဲ့အတူနာဖီဆိုတဲ့ပုဂ္ဂိုလ်တစ်ယောက်လည်းပဲပါတယ်နော်ဒီတော့တူရိယာတန်တစ်ခုကိုစိတ်ကြောင်းသားတစ်ယောက်ကမှုန်နေတာကိုကြားတော့ချက်ချင်းပဲနားတဲ့ကိုလက်နှက်ထိုးလိုက်ထိုးပြီးတော့တော်တော်ချာချာဝေးတဲ့အခါကျတော့အဲ့ဒီနာဖေးကိုမေးတယ်နော်အဲ့ဒီအတန်ပျောက်သွားပြီလားဒီတော့သူကပြောပြတယ်အဲ့ဒီအတန်ပျောက်သွားပြီအဲ့ဒီခါကျတော့မှအဗ်ဒူလာဘင်အူမာရာဒီအလ္လာဟူတာလာအန်ဟူတခင်ကနော်မိမိလက်ကနေပြီးတော့အဲ့ဒီနော်ဒီမိမိနားထဲကနေပြီးတော့အဲ့ဒီလက်ကိုပြန်ပြီးတော့ထုတ်လိုက်ထုတ်ပြီးတော့ဘာအမိရှိလဲနော်တမန်တော်ကြီးဆလလာဟူအလိုင်ဆလမ်လည်းပဲအဲ့ဒီအတိုင်းလုပ်ခဲ့တာကိုငါတွေ့ခဲ့တယ်နော်တမန်တော်တနေရာသွားနေတယ်အဲ့ဒီတီလုံးဆောင်ဝင်လာတယ်စိတ်ကြောင်းသားတယောက်ကမှုန့်နေတယ်နော်အဲ့ဒီတော့တမန်တော်ဆလောဆာမိမိရဲ့နားတွေကိုနော်လက်နဲ့ထိုးသွင်းပြီးတော့တမန်တော်ချီဆလောဆာပိတ်လိုက်တယ်နော်ဒီတော့အဲ့ဒီလောက်ဒီရှောင်းချင်တယ်နော်ကိုကိုတိုင်းဖွင့်နားထောင်တာအဝေးကြီးပဲနော်တခြားနေရာကနေအဲ့ဒီလိုအတန်ဝင်လာရင်တော့မှနော်ဒီအတန်ကိုလုံးဝနော်နားတွေမရောက်အောင်သတိပြုပြီးတော့နေတယ်ဒီတော့ကျွန်တော်တို့နော်အင်မတန်သတိထားရနော်ကျွန်တော်တို့ဒီဘက်ခင်မှာအများကြီးရှိတဲ့ကားမောင်းရင်တခြင်းဖွင့်ပြီးတော့မောင်းတယ်နော်ဟိုင်ဝေးလမ်းမှာမောင်းနေတယ်တခြင်းဖွင့်ပြီးတော့မောင်းတယ်နော်ဒါတွေလုံးဝမလုပ်တင်တခြင်းကအာမဖြစ်လာတယ်ပြန့်နှံ့လာတော့ဘာကကြော့သွားလဲ
ကျွန်တော်တို့ပတ်ဝန်းကျင်မှာကုရ်အန်ပတ်တန်နေမရှိတော့ဘူးနော်ကုရ်အန်ဖွင့်တဲ့အတန်နေမရှိတော့ဘူးနော်ဒီတော့မုရှရစ်တွေကတမန်တော်ကြီးဆလောက်ဆောင်ကလက်ထက်မှာကလေးကခင်မာတဲ့ကကုရ်အန်ကိုရှင်းပြိုင်ဖို့ဒါကိုသူတို့လက်နက်အဖြစ်နဲ့သုံးခဲ့တယ်ကျွန်တော်တို့အဖြစ်အတိဒီတိုင်းပဲကျွန်တော်တို့ငငယ်တော့ကအင်းနေအင်းနေမှာကုရ်အန်ဖွင့်တန်နေဆိုင်နေဆိုင်နေမှာကုရ်အန်ဖွင့်တန်နေကားတွေကားတွေမှာကုရ်အန်ဖွင့်တန်နေအခုအဲ့ဒီနေရာတွေမှာဘာတွေနေရာယူသွားပြီလဲတချင်းတွေကနေရာယူသွားပြီနော်ဆိုင်နေမှာတချင်းတွေဖွင့်နေတယ်အင်းနေမှာတချင်းတွေဖွင့်နေတယ်ကားတွေထဲမှာတချင်းတွေဖွင့်ပြီးတော့မောင်းနေကြတယ်လေးစားအတက်မေစီနီနောင်မြခင်များနော်နောင်ဟဒီစ်တော်တရားမှာဟာဇတ်အဗ်ဒူလာဘင်ဥမာရာဒီအလာဟူတာလာအန်ဟူတခင်ဆင်ပြန်တဲ့တမန်တော်မြတ်ကြီးဆလလောအလိုင်ဆမ်အမိတ်ရှိတဲ့မုချာအလာရှင်မတခင်ကားတဲ့နော်အယက်ကေနော်လောင်းကစားရဲ့ဒီတိုင်းပဲတင်းမုန်တဲ့ကရိယာလေးဒီတိုင်းပဲမူးယစ်စေတဲ့ကရိယာမှန်သမျှကိုမူးယစ်စေတဲ့အရာမှန်သမျှကိုအလာရှင်မတခင်ကဟာရမ်အဖြစ်နဲ့ပြုလုပ်ထားတယ်တဲ့နောင်ဟဒီစ်တော်တရားမှာအဗ်ဒူလာဘင်မစ်အူဒ်ရာဒီအလာဟူအန်ဟူတခင်ဆင်ပြန်တဲ့တမန်တော်မြတ်ကြီးဆလလောအလိုင်ဆမ်အမိတ်ရှိတဲ့နော်တမန်တော်မြတ်ကြီးဆလလောအလိုင်ဆမ်ကားတဲ့ညတညမှာနော်တမန်တော်မြတ်ကြီးဆလလောဆမ်ကညတညမှာတချင်းစုနေတဲ့သူတယောက်ရဲ့အတန်ကိုတမန်တော်ကြားသွားတယ်နော်တချင်းစုနေတဲ့သူတယောက်ရဲ့အတန်ကိုတမန်တော်ကြားပြီးတော့တဲ့တမန်တော်၃ချိန်တိတိတမန်တော်အမိရှိခဲ့တယ်သူ့ရဲ့နမတ်စ်ကိုအလလက္ခဏာမဟုတ်ဘူးသူ့ရဲ့နမတ်စ်ကိုအလလက္ခဏာမဟုတ်ဘူးသူ့ရဲ့နမတ်စ်ကိုအလလက္ခဏာမဟုတ်ဘူးဆိုပြီးတော့တမန်တော်မြတ်ကြီးဆလလောအလိုင်ဆမ်၃ချိန်တိုင်တိုင်၃ချိန်တိုင်တိုင်တမန်တော်အဲ့ဒီလိုအမိရှိတော်မူခဲ့တယ်။နောက်နောက်ဟာဒီစ်တော်တရားဟာဇတ်အဘူဟူရိုင်ရာရာဒီအလာဟူအန်ဟူတခင်ဆင့်ပြန်တဲ့တမန်တော်မြတ်ကြီးဆလလောအလိုင်ဆလမ်အမိရှိတယ်။နောက်တခြင်းနားထောင်တာဂုဏဖြစ်တယ်။တခြင်းနားထောင်ဖို့အတွက်ထိုင်တာနောက်ဒါအလအမိကိုဖီဆန်မှုဖြစ်တယ်။ဒီတိုင်းပဲတခြင်းနားထောင်ပြီးတော့အရသာယူတာကုဖရဖြစ်တယ်။နော်ဒီနေရာမှာဟာဒီစ်ပြနာရှင်တွေကတင်ပြတယ်ကုဖရဆိုတာကကုဖရာနိနေမတ်ကိုပြောတာအလတ်ချင်းမြထားတဲ့အလတ်ရဲ့ကျေးဇူးတော်တွေအလတ်ချင်းမြမှုတွေအပေါ်မှာနော်ကိုယ့်ဘက်ကနေကျေးဇူးကမ်းခြင်းဖြစ်တယ်အလတ်ကိုယ်ကိုနားပေးထားတယ်ကောင်းတာတွေကိုနားထောင်ဖို့အတွက်အဲ့ဒီနားနဲ့အလတ်အင်တန်နော်မှနစ်သက်တဲ့အရာကိုကျွန်တော်တို့နားထောင်တယ်နော်ဒီတော့အလတ်ရဲ့နေမတ်တော်ကိုဆန့်ကျင်တာအလတ်နေမတ်တော်အပေါ်မှာကျေးဇူးကမ်းခြင်းဖြစ်တယ်နောက်ဒီစတော်တရားမှာဟာဇတ်ဥမာရာဒီအလာဟူအန်ဟူတခင်ဆင့်ပြန်တဲ့တမန်တော်မြတ်ကြီးဆလလောအလိုင်ဆလမ်အမိတ်ရှိတဲ့နော်တချင်းဆိုတဲ့အမျိုးသမီးရဲ့နော်လုက္ခနော်ဒီတိုင်းမဲ့အဲ့ဒီအမျိုးသမီးရဲ့တချင်းဆိုမှုနှစ်ခုလုံးဟာရမ်ဖြစ်တယ်နော်ဒီတော့ဟူခိကတမန်တော်မြတ်ကြီးဆလလောဆမ်ရဲ့ခိကနော်လူတွေကဘာလုပ်လဲဆိုတော့ကျွန်တော်တို့ဒီဘက်ခိလို့နော်တချင်းဆိုတယ်ဆိုတာဒီလိုအဲ့လိုတိတ်တန့်မရှိဘူးကျွမ်းမလေးဆိုတာနော်တချင်းဆိုတဲ့အလုပ်ကားတဲ့အလုပ်ဆိုတာအင်မတန်နော်ကျုံနေထဲမှာတော့မှအင်မတန်အစိမ့်နှိပ်တဲ့ကျုံနေကအဲ့ဒီအလုပ်လုပ်တာတာမန်မင်းကလေးဒီအလုပ်မလုပ်နော်ဒီတော့တချို့တွေကဘာလုပ်လဲဆိုတော့အဲ့ဒီတချင်းဆိုတဲ့ကားတဲ့ကျုံမကိုဝဲလိုက်သူ့ကိုလိုက်ကခိုင်းတချင်းဆိုခိုင်းပြီးအဲ့ဒါနဲ့ပြန်ပြီးပစံရှာတယ်နော်ဒီတော့တမန်မကြီးဆလလောအလိုင်ဆမ်အမိတ်ရှိတယ်နော်အဲ့ဒီလိုပစံရှာတာဟာလမ်ဖြစ်တယ်နော်ဒီတော့နော်သူ့ရဲ့တချင်းဆိုပြီးရတယ်လှုပ်အားကဒါသူ့အတွက်လည်းဟာရမ်သူ့ရဲ့တခင်ကိုသူပြန်ပေးမယ်ဆိုရင်အဲ့ဒီတခင်အတွက်လည်းပဲဟာရမ်ပဲနော်ဒီတော့နှစ်ခုလုံးမပိုင်ဒီတော့ကျွန်တော်တို့ဒီဘက်ခင်မှာတော့နော်ဒီဘက်ခင်မှာနော်လူတယောက်တချင်းဆိုပြီးပစံရှာတယ်ဒါလည်းဟာရမ်ပဲနော်ဒါလုံးဝမပိုင်နော်ဒီတိုင်းမဲ့ကျွန်တော်တို့ရဲ့ဟာလာလ်ရူစီတွေမှာလည်းမယွန်းနှုံးစေနဲ့နော်ကိုတော့တချင်းဆိုတာမဟုတ်နော်ဒုဝိမဲလည်းပဲနော်ကိုဆိုင်မှာတချင်းမလို့ဖွင့်မလဲတချို့စားတော့ဆိုင်ဖွင့်တာတယ်တချို့တခြားဆိုင်ဖွင့်တာတယ်ဆိုင်မှာတချင်းမဖွင့်နဲ့နော်ငါတချင်းဖွင့်ရင်ငါဆိုင်ကိုလူတွေပူလာမှာပဲဆိုတဲ့စိတ်နဲ့အများကြီးအဲ့ဒီလိုတချင်းနေဖွင့်ကြတယ်နော်ဒီတော့ကျွန်တော်တို့ရဲ့တန့်ရှင်းတဲ့ဟာလာလူစီကိုနော်ဟိုအင်တန်ဟိုဖွေးစင်တဲ့နို့ထဲမှာကြွက်ချီးကိုမရောစေနဲ့နော်ကျွန်တော်တို့ရဲ့မင်းနဲ့ကရှာဖွေမှုအင်တန်ကျူပန်ပြီးရှာဖွေနေတဲ့ဒီဟာလာလူစီမှာနော်ဒီတချင်းကြောင့်တော့ကျွန်တော်တို့အညစ်အဆိုးမခံစေနဲ့တကြောင်ဒါကိုလုံးဝမဖွင့်ပဲနဲ့ကျွန်တော်တို့ရှောင်ချင်ရမယ်အဲနောက်ထပ်တစ်ခုကနော်သူကျွန်တော်တို့ဒီဘက်ခင်မှာဆိုရင်ဟိုဖုန်းအတန်လေးရှိတယ်နော်ဖုန်းအတန်လေးဒီတော့တစ်ခါတစ်ခါကြာရင်ကိုကဟိုတချင်းနားထောင်တတ်တဲ့သူမဟုတ်ပေမဲ့လေနော်တခြားသူကဒုက္ခပြီးလို့မလွေးတာနားထောင်နေရတာရှိတယ်မမေဖုန်းတူခေါ်လိုက်တယ်သူ့ဘက်ကနေဟိုဖုန်းခေါ်လိုက်လို့မှီရမယ်တီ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 အတန်နေရာမှာတချင်းတန်ထည့်ထားတယ်ဒါလေးပဲမလုပ်ပါဘူးနော်ဒါကကိုကသူများကကိုကိုဖုန်းခေါ်ရင်နော်သူ့ကိုကိုကပြီးနာထောင်ထားတာအဲ့ဒီအတန်နဲ့ဒီတော့ကိုကိုဖုန်းခေါ်တဲ့နေရာမှာနော်သူတော်စီသူတော်ကောင်းတွေလည်းပါမယ်နမစီတွေလည်းပါမယ်တချင်းကိုရှောင်ကျင်တဲ့သူတွေလည်းပဲပါမယ်ဒီတော့သူတို့ကိုကိုကအတင်းကွနာလှုပ်ခိုင်းတယ်လို့တချင်းပေးနောင်ပေးနာထောင်ထားတယ်လို့ဖြစ်နေတယ်နော်ဒီတော့နော်ကိုလေးပဲကွနာရမယ်ကိုချောက်
များလေးပဲစိတ်အနှောင့်အယှက်ဖြစ်မယ်။နော်ဒီတော့နော်ဒီဟိုဖုန်းရဲ့ ring tone နေတဲ့မှာနော်တချင်းတန်နေထားတာနော်အဲ့ဒါဒီလေးပဲကျွန်တော်တို့လုံးဝလုံးဝမလုပ်ရဘူးရှောင်ကျင်ရမယ်။နော်နောက်တစ်ခုကကျွန်တော်တို့ဟိုခစ်ကတချင်းဆိုတယ်ကတယ်ဒီအလုပ်တွေကနော်အခုနကျွန်တော်ပြောသလိုအင်တန်အဆင်နှိပ်ပါတယ်ဆိုတော့ဂျုံနေမာဒီဂျုံနေလုတ်တဲ့အလုပ်ဒီနေ့ကျွန်တော်တို့အိမ်နေမှာနော်မိကောင်းဖခင်သားသမီးတွေအဲ့ဒီအလုပ်လုပ်နေပြီ။နော်တစ်ချိန်လုံးကပတ်စံပြီးပြီးနော်အဲ့ဒီအင်တန်အဆင့်နှိပ်ပါတယ်ဆိုတော့ဂျုံမတွေကိုပတ်စံပြီးပြီးတော့သူတို့ကိုကခိုင်းပြီးတော့လူတွေကဝိုင်းကြည့်တယ်ဒီနေ့ကျွန်တော်တို့အိမ်ကမိကောင်းဖခင်သားသမီးတွေကနော်တစ်ချိန်ဆိုပြီးကပြီးတော့လောကတစ်ခုလုံးကို free မှာပြနေတယ်နော်အခုဘာတွေပေါ်လာ TikTok ဆိုတာပေါ်လာတယ်နော်အဲ့ဒီမှာတစ်ချိန်ဆိုတယ်နော်ဟိုကတယ်ခုံတယ်နော်တယုတ်ဆောင်တယ်နော် acting တွေလုပ်တယ်လုပ်ပြီးတော့အဲ့ဒါကိုတင်လိုက်တယ်နော်ဒီတော့အဲ့လောက်ပိုးသွားပြီလားမွတ်စလင်မိန်းကလေးတွေကနော်တော်တော်လေးမွတ်စလင်မိန်းကလေးဆိုတာကအင်တန်အိန္ဒိယရှိရမယ်တိတ်ခါရှိရမယ်အစ္စလာမ်ကမိန်းကလေးတယောက်ရဲ့တိတ်ခါကိုအင်တန်မြင့်တင်ထားတယ်ဒီတော့အဲ့ဒီလောက်နော်အဲ့ဒီလိုအလုပ်ရက်တွေကမွတ်စလင်မိန်းကလေးတွေလုံးဝမလုပ်သင့်ဘူးအင်တန်ရှောက်ကျင်တဲ့နော်မိန်းကလေးပဲဖြစ်ဖြစ်ယောက်ျားလေးဖြစ်ပြီးနော်တချင်းဆိုတာဒါဒီလေးပဲလုံးဝမလုပ်ရဘူးအင်တန်မကိုပဲရှောင်ကျင်တဲ့နော်ဒီတော့ကျွန်တော်တို့ပုံဝင်ချိန်မှာနော်ဒီအဖြစ်အပျက်တွေကတော်တော်ဆိုးရွားလာတော့နေနော်တချင်းနော်ဆိုတဲ့စင်နေလုံးပဲကာမဲခုံမဲအားလုံးကဝိုင်းပြီးတော့ကြည့်ကြမယ်ဒါတွေတော်တော်ဆိုးရွားတဲ့ကိစ္စတွေပဲဒီတော့ဒါတွေကိုဘေးနေရာမှာမှမလုပ်ရဘေးနေရာမှာမှမလုပ်ရနော်ဒီတိုင်းပဲမင်္ဂလာဆောင်နေကျွန်တော်တို့နော်ဒီဘက်ခေတ်မှာမင်္ဂလာဆောင်နေရှိမာရှာလာနော်အင်တာမကိုပဲရိုးရိုးရှင်းရှင်းနဲ့မင်္ဂလာဆောင်လို့ရတဲ့နေရာတွေလည်းပဲရှိတယ်နော်ဥမာ holiday ရှိတဲ့ Julia Hall လို့နော်တချံဘက်ခမ်းမလို့နော်အဲ့ဒီမှာရိုးရိုးရှင်းရှင်းနဲ့မင်္ဂလာဆောင်လို့ရတယ်နော်ဒီတိုင်းပဲနော်အင်တန်အဆင်ပြေတဲ့နော်ဒီ hotel လေးလည်းပဲရှိတယ်နော်ဒီတော့တချို့တွေပတ်စံချမ်းသာတယ်နော်အင်တန်မိတ်ကြီးဆွေကြီးတွေရှိတယ်ဒီတော့ hotel မှာဆောင်မှပဲနော်အဆင်ပြေမယ်အဲ့ဒီတော့ hotel မှာဆောင်တယ်ဟိုတယ်မှာဆောင်တာဘာမှမဖြစ်ဘူးဆောင်လို့ရတယ်တိုင်းမဲ့လေးပဲအဲ့ဒီမှာလေးပိုင်တဲ့ပုံစံနဲ့ကျွန်တော်တို့တွေလောက်ကြပါနော်အင်တန်ကောင်းတဲ့ဟိုတယ်တွေရောက်သွားရင်နော်ဒီရှိတဲ့သူပါအဲ့ဒီရောက်ရင်ပြတ်သွားတယ်နော်ဒီတော့အဲ့ဒီမှာလေးပဲကျွန်တော်တို့ပိုင်တဲ့ပုံစံနဲ့မင်္ဂလာဆောင်လို့ရတာပဲဘယ်မှာဆောင်လဲနော်ကျွန်တော်တို့ Novotel မှာပဲဆောင်ဆောင်နော်အင်တန်ကောင်းတဲ့ဟိုတိုစီးအများကြီးပြရတဲ့ဟိုတယ်လေးမှာပဲဆောင်တောင်းနော်ကို့မှာကို့ကိုအလားပတ်စံပေးထားတယ်တောင်းလက်ပေးထားတယ်နော်ဒီတိုင်းပဲကို့မှာမိတ်ဆွေအတိုင်းဝိုင်းကြီးတယ်အဲ့ဒီအတွက်ဒီနေရာတွေမှာသွားပြီးမင်္ဂလာပွဲလုပ်ကြတယ်ကို့ရဲ့သားသမီးကိုနော်လုတာကအပြစ်မရှိဘူးဒါပေမဲ့အဲ့ဒီရောက်သွားရင်နော်ရှရီယတ်ကစံချင်ဘတ်တွေဖြစ်သွားတယ်နော်ဒီတော့ဒါကဟိုတယ်တွေကလည်းအတင်းဒီလိုကြီးလုံးမှငါတို့ဟိုတယ်မှာဆောင်လို့ရမယ်သူတို့ကလည်းပြောတာတာမဟုတ်နော်ဒီတော့ကိုဒီပိုင်းတဲ့ပုံစံနဲ့လုပ်တော့နော်တချင်းနေတီးလုံးနေလုံးဝမဖွင့်နဲ့နော်ဒီတိုင်းပဲတချင်းဆူဖို့အဆူတော်တွေမှန်ကားနဲ့တီးဝိုင်းနေမှန်ကားနဲ့နော်အဲ့ဒီဟိုတယ်မှာရိုးရိုးတသားလီပဲမင်္ဂလာဆောင်ဖြစ်တာပဲအဲ့ဒီလိုမဟုတ်ပေးနဲ့နော်အဲ့ဒီနော်ဟိုဟိုတယ်လေးရောက်သွားပြီဆိုလို့ချင်းနော်ဟိုတီးဝိုင်းငားတာကအလုတ်တလုတ်ပြီးရင်အဆူတော်ငားတာကအလုတ်တလုတ်နော်ပြီးတဲ့အခါမှာဟိုတီးဟိုတချင်းတန်တွေကလည်းပဲအဆက်မပြတ်အဲ့ဒီလိုတွေဖွင့်ပြီးတော့ဆောင်းတာနော်ဒါလုံးဝမဖြစ်သင့်တဲ့ကိစ္စနော်ကျွန်တော်ဒီနေ့မင်္ဂလာဆောင်ဖိတ်စာတွေကိုကြည့်ကြည့်ဖိတ်စာတိုင်းဖိတ်စာတိုင်းရဲ့အောက်မှာပါပါလေနော်အစ္စလာမ်တရားတော်နဲ့အညီနော်ထင်းများမင်္ဂလာဆောင်နေမည်ဖြစ်ပါ၍အဲ့ဒါပိဿာမှာပဲတည့်ရည်တာနော်ပိဿာမှာတည့်ရည်တာတကယ်လုံနေတဲ့မင်္ဂလာဆောင်ကတရားတော်နဲ့မညီတော့ညီတာဆိုလို့ပလီထဲမှာဖတ်တဲ့နေကပဲရှိတော့နော်ပလီအပြင်ရောက်သွားရင်တရားတော်နဲ့မညီတော့နော်ကျွန်တော်တို့ပိဿာမှာတော့တရားတော်နဲ့အညီမင်္ဂလာဆောင်နေမည်ဖြစ်ပါ၍လို့ရေးပြီးတော့တကယ်မင်္ဂလာဆောင်တော့တရားတော်နဲ့မညီဘူးတိတပိုးဆိုးသွားနော်နေကဆိုတာဆွန်းနတ်နော်ဝလီမာဆိုတာဆွန်းနတ်နော်နေကလုတ်တယ်ပြီးတဲ့အခါမှာဝလီမာကျွေးတယ်ဧကန်တယ်ဒါလေးပဲဆွန်နတ်ပဲနော်ဒီလိုဆွန်နတ်တစ်ခုကိုအကောင့်ထဲပေါ်တာတမန်တော်ကြီးဆလောက်ဆောင်ခဲ့လမ်းစဉ်ကိုအကောင့်ထဲပေါ်တာအကျိုးဆောင်ပြတဲ့ကိစ္စနော်အင်နဲ့အကျိုးဆောင်ဖြစ်သူပြိမဲ့ဒီနေ့ခင်မှာတခါတခါကျရင်နော်မွတ်စလမန်နေကမင်္ဂလာဆောင်ကမွတ်စလင်ကမင်္ဂလာဆောင်ကိုဟုတ်ရဲ့လားလို့တော့ပြန်ပြီးရမယ်အနေထားဖြစ်သွားပြီအချက်နောက်မင်္ဂလာဆောင်ရဲ့အခင်းအကျင်းကိုကြည့်လိုက်လုံးဝနော်ဟိုကျွန်တော်တို့ဟိုရုပ်ရှင်တွေကြည့်အိန္ဒိယရုပ်ရှင်တွေကြည့်ပြီးအဲ့ဒီကဘလို့လုပ်လဲအကုန်အဲ့ဒီပုံစံအတိုင်းလိုက်လုပ်တယ်နော်အကုန်အဲ့ဒီပုံစံအဲ့ဒီတချင်းအိန္ဒိယတချင်းဖွင့်မယ်လုံးဝနော်ဒီတော့မင်္ဂလာဆောင်ကအစ္စလာမ်တရားတော်နဲ့အညီမဖြစ်ဘဲနဲ့နော်ဟိုအိန္ဒိယဘောလီဝုဒ်ဒလိထုံးစံနဲ့အညီဖြစ်နေတယ်နော်အစ္စလာမ်တရားတော်နဲ့မညီတော့သူကဟိုအတိုင်းကော်ပီလုပ်တာ
نو هو تاين كو بي لو دا يوشي ما بلو ميو نو سانجا لي اري تاين اري تاين لو ما تشوسو نو كوفي لو بي رو اري تاين بونتو كو بي رو درو تاو دريو تميو اري تاين ويسا مي اري تاين سيني مي وي بي رو تشيني بي اري تشيني اكم نو اساسون اري دلي تاين لو دو ديرو چنرو با بلو رو چنرو دا نو اسلام تيارو ني اني نو نيكا مينغلا تيميا را بلو رو بشي ما لي ليسا اتي مي سيني ني نو ميا كميا نو ديرو نو شريعت كا چنرو گو পাইনে পংসানে লুলু ইয়ারে নীলানি পিয়া থারে নো দিরো পাইনে পংসানে লুপা নো বেনিয়া মাবে মঙ্গলা সংসং পাইনে পংসানে সংনু ইয়া নো ইউ শিন শিন লি নো জনরু লুমে সলুশিনে নো ডালে বে ইয়ারা বে বে হোটেল মা আরা গো খুই মজু থারা মশি নো তচিন মু ফুই মু সিন ডি হোটেল মা লা সংনু মিয়া ও পিয়ো থারা মশি আকে আলো পিয়ো লে আরি হোটেল গো মা তোয়া নে বো মা সং নে বো নো লুলু ইয়ারে নিয়ারি নাও নিয়ারি শি দা বে নো আরি লো মউ বে নে ওয়া পসান জে ওয়া লা লি লি নো পু বিরো শরিয়ত কে সেন চিন বা পংসান গো পু বিরো জনরু জু লা লি লি আরি লো মা ফিট কা বু দিরো কু ইয়ে জে ওয়া চান দা মু গো নো জনরু মান কেন নিয়া মা আতং ছা বা নো ডি জে ওয়া চান দা মু ডি ঔসা পিসি গো জনরু নো ডি লু কো আ দুঃখ খান বি শা বি রো বা ফি লু মা পাই নে নিয়া মা তং বি রো জনরু অকং খান মা লে দেসা আতে মেসি নি নাও মিয়া কে মিয়া কো দুঃখ খান বি শা থা রে পসান গো নো ডি আসুরো ঙা রে নিয়া মা তং লাইতে ডি ওয়াই ঙা রে নিয়া মা তং লাইতে আরি পোই রে লউতে নিয়া মা তোয়া বি রো আলু থে লাইতে নো ডি লু কো গা দুঃখ খান শা বি রো আরি গা নি আচু মিয়া রে আপিয়ে গয়ে পিয়ান শা লাইতে জনরু আরি পসান গো তং বি রো নো দা লং ওয়া লং ওয়া মলউ তে নে কেসা বে ডি রো জনরু ইমতান মা কো বে দরি থা ইয়া নো ইমতান দরি থা নো জনরু এই নে মা টি তচিন নি ফুয়ে না নো তচিন নি না ঠাও না নো দিলু ও নো দিলু পুয়েলান দবি নি মা জনরু তোয়া বি রো পা ওয়েন না ইমতান মা কো বে শাও চিন ইয়া নাও সং জনরু গা নো ও শাও চিন মু নি নি তা নো দিলু লং নি রে দু গো রং মা তা মে দু দরি পি মে দু মশি রো রে চিন জিন নি বি ما شي لو ده اချိန် ဖြစ် နေပြီ ਅਸੀਂ အချိန် မှာ ဘလို့ မှ မ တင် တော် တဲ့ ကိစ္စ တော့ ဘလို့ မှ တော့ မ အဆက် တဲ့ တော့ ဝါ သာသနာ နဲ့ စန့် ချင် ဘက် ကိစ္စ ကြီး တော့ အဲ့ဒါ က တခြား ရက်ွက် တွေ မှာ ဖြစ် နေ တယ် ဆို ရင် တော့ ဒါ ပါတော့ မွတ်စလင် အများ ဆုံး နေ တဲ့ နေရာ တွေ မှာ မွတ်စလင် အများ ဆုံး နေ တဲ့ လမ်း တွေ မှာ အဲ့ဒီ လို တွေ ဖြစ် နေ တာ ဒါ မ ဖြစ် သေး တဲ့ ကိစ္စ ပဲ တော့ အဲ့ဒီ ပဝင် ချင် မှာ ရှိ တဲ့ ဒင်း ရှိ တဲ့ သူ တွေ အလား ကို ကြောက် တဲ့ သူ တွေ ဒါ တွေ ကို ဝိုင်း ဝန်း ပြီး တော့ တာ ပါ နောက် နောက် ဒါ မျိုး တွေ တတ် မ ဖြစ် အောင် ကျွန်တော် တို့ تھینتیں ما دا گا الائے عذاب تی کو پھیک کھو نیرا بے نو ہے الائے عذاب تی کو پھیک کھو نیرا بے دیرو کو لہ ما نو رحمت تی یوب توا لے میں نو اری نیا ری ما رحمت تی شی رو ما مہو بو نو اری نیا ری ما الائے نو غذاب تی بے شی لے میں دیرو داری کو چنرو پھے شا با نو داری کو لوموا چنرو آ ما پی با نے دی ٹائم میں چنرو ایں ما شی دے لونگے ری نو تا دمی ری لے بے نو اری لو نیا میو ری ما یاو اون چنرو تھینتیں ما نو ญา ญา سوئیں اگو အများကြီးနေရာတွေမှာတော့ညာညာဆိုရင်ကလပ်တေးပါးကြီးစီကားနေတယ်အဲ့ဒီတည်းမှာဝင်နေတဲ့ထွက်နေတဲ့တည်းမှာလေမွတ်စလင်လူငယ်တွေအများကြီးရှိနေတယ်ဒီတော့ကိုယ်အိမ်ကခလေးတွေတာသမီတွေအဲ့ဒီလိုလိုနေရာမျိုးတွေကိုမရောက်အောင်ကျွန်တော်တို့အထူးစက်မှတ်ကြပါလို့ကျွန်တော်တိုက်တွန်းရင်းနေကောင်းချုပ်ရပါတယ်ဝါခီလူဒါဝါနာအလ်ဟမ်ဒူလ illah ရော်ဘီလ်အာလမီ